ဆိုတော့မင်းအောင်လှိုင်ကဒေါ်စုကိုပဲလွှတ်တည်ဖြစ်စေမလွှတ်တည်ဖြစ်စေကျွန်တော်တို့ဖက်ကတော်လှန်ရေးအနေဦးတော်လှန်ရေးအင်အားစုကတော့ဖက်ဒရယ်ဒီမိုကရေစီချာတာတိုင်းသွားမယ်အဲ့ဒီပုံမှာလေဒေါ်ဆန်းစုကြည်ကအပြည့်အဝကျွန်တော်တို့နဲ့တူရက်တည်မယ်လက်တွဲမယ်တိုက်ပွေးဝင်မယ်လို့ကျွန်တော်ကတော့ပြောလင်ပါတယ်2023ခုနှစ်ဟာຫນွေဦးတော်လှန်ရေးအတွက်အရေးကြီးတဲ့နှစ်အဆုံးအဖြတ်ပေးမဲ့နှစ်လို့မြို့သားညီညွတ်ရေးအစိုးရအန်ယူဂျီကကြွေးကြော်ထားပါတယ်။တပြိုင်နက်တည်းမှာပဲစစ်ကောင်စီကလည်းဒီနှစ်ထဲမှာရွေးကောက်ပွဲကျင်းပဖို့ပြင်ဆင်မှုတချို့လုပ်နေပါပြီ။ဒီလိုအခြေအနေတွေကြားမှာဒီနှစ်ထဲနိုင်ငံရေးစီအလားအလာတွေကဘယ်လိုဖြစ်လာနိုင်မှာလဲ။စစ်ကောင်စီဘက်ကနိုင်ငံရေးထွက်ပေါက်အနေနဲ့ဒေါန်ဆန်းစုကြည်ကိုပြန်လွတ်ပေးရောတော်လှန်ရေးအရှိန်ဟုန်ရော့ချနိုင်မှာသလား။မဲအောင်လှိုင်အနေနဲ့ဒေါန်ဆန်းစုကြည်ကိုလွတ်ပေးသည်ဖြစ်စေမလွတ်ပေးသည်ဖြစ်စေ2008ဖွဲ့စည်းပုံအခြေခံဥပဒေအတိုင်းသွားမဲ့ဘယ်လန်ကြောင်းကိုမဆိုလက်ခံမှာမဟုတ်ဘူးလို့ NUG ရဲ့ Federal ပြောင်စုရေးရာဝန်ကြီးဒေါက်တာလျံမုံဆက်ခေါင်ကပြောလိုက်ပါတယ်အပြည့်ရစာချုပ် NCU ကိုဖတ်တွေ့ထားတဲ့အဖွဲ့အစည်းတွေဟာလည်းကိုကျိုးစီးပွားအတွက်ဆရာနာရှင်စနစ်အမြဲတမ်းရှင်သန်ရေးကိုဦးတည်နေတာလို့သတင်းစကားပါလိုက်တဲ့ချင်းတိုင်းရင်းသားတော်လှန်ရေးခေါင်းဆောင်တူဦးလည်းဖြစ်အန်ယူဂျီရဲ့ဖက်ဒရယ်ပြည်ထောင်စုရေးရာဝန်ကြီးလည်းဖြစ်သူဒေါက်တာလျံမုံစာခေါင်းကိုမြန်မာနောင်းကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဟိုညခင်ဗျာဒီအန်ယူဂျီနဲ့တော်လိုင်းအင်အားစုတွေကတော့လေဒီနှစ်ကိုဒါတော်လိုင်းအတွက်အင်တန်ရေးကြီးတဲ့နှစ်လို့ပြောထားကြတာရှိတယ်။ဒါပေမဲ့စစ်ကောင်စီကကြတော့ရွေးကောက်ပွဲကိုအခုပြင်ဆင်နေတာကိုကျွန်တော်တို့တွေ့ရတယ်လေ။တစ်ဖက်မှာဒီတော်လိုင်းအင်အားစုတွေကတော့အရေးကြီးတဲ့နှစ်လို့ပြောတယ်။ဒါပေမဲ့စစ်ကောင်စီကတော့ဒီရွေးကောက်ပွဲကိုပုံဖော်နေတဲ့အခါကျတော့ဒီနှစ်မှာပေါ့နော်ဘာတွေဖြစ်လာမလဲဘလို့အပြောင်းလဲတွေမြင်ရပွဲရှိမလဲခင်ဗျဟုတ်ကဲ့နံပါတ်1ကတော့မင်းအွန်လိုင်းအနေနဲ့သူ့ရဲ့နိုင်ငံရေးထွက်ပုံဖြစ်နေပေါ့နော်သူကြိုးစားပြီးတော့ပြင်ဆင်နေတာတော့ရွေးကောက်ပွဲဖြစ်ပါတယ်ဆိုတော့ तू ကရွေးကောက်ပွဲမှာဘာခေါ်မလဲမဲလိမ့်မဲလိမ့်မှုရှိတဲ့တွေ့ဆိုတဲ့အကြောင်းပြဆင်းနေ तू ကအာဏာသိမ်းတယ်ဒါပေမဲ့အခုချိန်မှာ2020တုန်းကတော့မှလူထုကဒလုတ်လွတ်လပ်ပြီးတော့မှမေးပေးကြတယ်ခုလူထုတရားလုံးကလည်းတလုံးတော်လှန်ရေးတွေရှင်တွေဦးတော်လှန်ရေးရှင်တွေပြီးတော့မင်းအောင်လှိုင်ဆန့်ကျင်တယ်ဆိုတော့သူတို့အသေးသေးကမေးတပြားတန်ဖူးရှိရှိနဲ့ပေးထားတဲ့မေးကိုပြီးသူရဲ့ဆန္ဒကိုသူကချုပ်ဖောက်တဲ့အတွက်ရိုက်ချိုးတဲ့အတွက်ဒီဆန္ဒဒီတော်လှန်ရေးကတလုံးပြင်းထန်တာဖြစ်တယ်ဆိုတော့ပြီးသူလူထုတန်ကမေးကိုသူကဒီလူဟိုဘာခေါ်မလဲရိုက်ချိုးပြီးတော့ဟိုမထီမင့်မင်ပြောပြီးတော့သူကိုယ်တိုင်သမရဖြစ်ဖို့အတွက်လောက်တဲ့ဒီကောပွဲမှာဘေဘီသူကသွားမင်းပေးမလဲနံပါတ်1နံပါတ်2မင်းအောင်လှိုင်ကရွေးကောပွဲကျင်းပနိုင်တဲ့အခွင့်အာဏာလေးမရှိဘူးအခွင့်အာဏာလေးမရှိဘူးရွေးကောပွဲကျင်းပနိုင်ခွင့်ဘူးမရှိဘူးထို့တွေ့ကြောင့် तू ကကျင်းပဖို့ပြင်ဆင်နေတာရွေးကောပွဲမဟုတ်ဘူးအာဏာလူယူပွဲတစ်ခုစစ်တပ်ကအာဏာသိမ်းတာကိုဟိုမေပုံထောင်ပြီးတော့အမှုနီးနဲ့ဟိုထပ်ပြီးတော့အာဏာလူယူဖို့ပဲဖြစ်တယ်ဆိုတော့ဒါကျွန်တော်တို့အနေနဲ့ပြည်သူလူထုသိချင်တယ်ဟုတ်တယ်ကျွန်တော်တို့ပြည်သူလူထုတရားလုံးကမလုပ်မလဲအဲ့ဒီရွေးကောက်ပွဲကိုကျွန်တော်တို့အားလုံးဆန့်ကျင်တယ်အဲ့ဒီရွေးကောက်ပွဲမဖြစ်အောင်ကျွန်တော်တို့တားဆီးမယ်အဲ့ဒီရွေးကောက်ပွဲဖြစ်ပေါ်နိုင်ဖို့အလားအလာရှိတဲ့လမ်းကြောင်းအားလုံးကိုကျွန်တော်တို့ပိတ်ဆို့မယ်ဖြည့်ဆည်းမယ်ဆိုရင်ဒီရွေးကောက်ပွဲမဖြစ်နိုင်ပါဘူးဖြစ်ရင်လည်းဘယ်သူမှတိမှတ်ပြောမှာမဟုတ်ဘူးဘယ်နိုင်ငံကမှလည်းတိမှတ်ပြောမှာမဟုတ်ဘူးဘေကဘာကမှလည်းတိမပြောမှာမဟုတ်ဘူးထို့အတွက်ကြောင့်အဲ့ဒီကျွေးကောက်ပွေးဆိုတဲ့မြေအောင်နိုင်ရဲ့ထွက်ပုတ်ဖြစ်နေကျူးစားနေတဲ့ဟာကြီးရကတော့မန်စီကြီးကသူ့မှာရွေးချယ်စရာနေလမ်းမရှိလို့ကြံရမရလောက်တဲ့နေလမ်းတစ်ခုပဲဖြစ်တယ်လို့ကျွန်တော်ကတော့မြင်ပါတယ်ပြီးတော့ကျွန်တော်တို့အန်ဂျူဂျီဖက်ကတနှစ်တွင်းမှာပြောင်းလဲဖြစ်ရမယ်ဆိုတဲ့ဟာကျွန်တော်တို့2023 September 9ရက်နေ့မှာဒီ day ဆိုပြီးတော့ပြည်သူလူထုတရားလုံးနေနဲ့ဒီစီအာနာစင်စနစ်ကိုမိမိတို့ရှိတဲ့နေရာတွေဆန့်ကျင်ကန့်ကွက်တော်လှန်ဖို့တိုက်တွန်းခဲ့တယ်။အဲ့ဒီကာလတုန်းကကျွန်တော်တို့ပါရှိလေ။ဘာမှမရှိဘူး။ကျွန်တော်တို့မှာဆန္ဒပဲရှိတယ်။ကျွန်တော်တို့မှာမှန်တရားပဲရှိတယ်။ကျွန်တော်တို့မှာလှုပ်ချင်တဲ့စိတ်ဓာတ်ပဲရှိတယ်။ဒါပေမဲ့အခုတစ်နှစ်အတွင်းမှာကျွန်တော်တို့အန်ယူဂျီအတွင်းမှာနော်။ဥပမာအဖြစ်ကျွန်တော်တို့ PDF တက်ရင်က400ကျော်ပြီ။ကျွန်တော်တို့အတိုင်းအတာတစ်ခုလေးနဲ့တွေလေတက်ရှင်ပေးနိုင်တယ်။ပြီးတော့မေပြင်ထင်းချုံမှုတွေလည်းကျွန်တော်တို့အများကြီးလုပ်နိုင်ပြီလူထုကကျွန်တော်တို့ဟိုတတော်လေးကိုမေပြင်ကိုထိနိုင်တယ်လားလားအဲထိနိုင်ပါပြီဒါကူကျွန်တော်တို့ဒီတစ်နှစ်အတွင်းမှာအလုံးဝိုင်းပြီးတော့ထပ်ပြီးတော့တွန်းနေဆိုရင်ဟိုစကပုံတစ်ခုရှိတယ်လေပြန်တူတွန်းရင်ညှိနိုင်ပါတယ်ဆိုတာ
ကျွန်တော်တို့ဒီနှစ်တွင်းကကျွန်တော်တို့ပြန်သူတွင်းပြီးတော့ရွေ့ကိုအောင်လောက်ကိုလောက်ရမယ်ဆိုတဲ့နှစ်ပဲဖြစ်ပါတယ်ဆိုတော့အဲ့ဒီတွေ့ကြောင်းကျွန်တော်တို့ဒီနှစ်တွင်းမှာတော့ကျွန်တော်အပြောင်းအလဲဖြစ်ကိုဖြစ်စေရမယ်ဖြစ်နိုင်အောင်ကြိုးစားရမယ်ဒါပေမဲ့အဲ့လိုကျွန်တော်တို့ NGO ကပြောလိုက်လဲ NGO တစ်စုံလုံးလုပ်မယ်ဆိုတာမဟုတ်ဘူး NGO ဒီပြည်သူအစုအယဖြစ်တယ်ပြည်သူလူထုတရားလုံးနဲ့လဲတွေ့ပြီးတော့လုပ်မှာဖြစ်တယ်အဲ့ဒီတွေ့ကြောင်း NGO ယုံကြည်သူလူထုတရားလုံးကယုံကြည်တယ်လူထုတရားလုံးကဝိုင်းပြီးတော့တွဲမယ်ဆိုရင်မဖြစ်နိုင်စရာလုံးဝမရှိဘူးအဲ့ဒီတွေ့ကြောင်းကျွန်တော်တို့အပြောင်းအလဲဖြစ်ကိုဖြစ်ရမယ်ဆိုတာကျွန်တော်တို့ပြောချင်တာဖြစ်ပါတယ်အပြောင်းလဲဘယ်လိုဖြစ်လာမလဲဆိုတာကတော့ကျွန်တော်တို့အနေနဲ့ခန့်မှန်းလို့မရဘူးကျွန်တော်တို့မှာ knee plan ပေါ့များဆိုတာရှိတယ်နီလန်ပေါ့များဆိုတာရှိတယ်အဲ့ဒီနီလန်ထေကကျွန်တော်တို့အချီနီအချိန်ခါနဲ့အသင့်တော်ဆုံးအကိုက်ငယ်ဆုံးနီလန်တွေနဲ့ကျွန်တော်တို့ကစားသွားဖို့ပဲဖြစ်တယ်ဆိုပြီးတော့ကျွန်တော်တင်ပြချင်ပါတယ်ဒီရွက်ောက်ပွဲကိုစိုင်းပင်းနေတဲ့စစ်တပ်ကတကယ်လို့များပေါ့နော်ဒီသူတို့ဖန်ထားတဲ့ဒေါင်ဆန်းစုကြည်ကိုလွတ်ပေးတာဒါမှမဟုတ်ဒီအကျယ်ယုတ်ထားပြီးတော့အတိုင်းအတာတစ်ခုအထိဖြေလျှော့ပေးတာစကားပြောခွင့်ပေးတာမျိုးပေါ့နော်ဒီလိုမျိုးဖြေလျှော့လိုက်လို့ရှိရင်တော်လိုင်းအလားလာအားရော့နိုင်လားခင်ဗျဘာလို့လဲဆိုတော့တကယ်လို့များဒီအခင်းကျင်းဖြစ်လာလို့ရှိရင်ပေါ့နော်ဒေါင်ဆန်းစုကြည်အနေနဲ့ကဒီလက်နက်ကင်တော်လိုင်းရေးကိုထောက်ခံပါတယ်ဆိုပြီးတော့မှထုတ်ပြောဖို့ကကြတော့မသေးကြဘူးလေဆိုတော့အိတ်ကြရင်တော်လိုင်းအပေါ်တက်ရောက်မှုရှိနိုင်မလားခင်ဗျကျွန်တော်ယုံကြည်ပါတယ်လေသူတို့အနေနဲ့ဒေါ်ဆန်းစုကြည်ကိုလွှတ်ပေးလို့ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့ဗျာဟိုကျွန်တော်အမြင်မှာတော့ဒီချိန်မှာကျွန်တော်တို့တိုင်းပြည်မှာရွေးချယ်စရာလမ်းတစ်ခုပဲရှိတော့တယ်လို့ကျွန်တော်မြင်တယ်အဲ့ဒီရွေးချယ်စရာလမ်းကအခုကျွန်တော်တို့ຫນွေဦးတော်လှန်ရေးမှာပါဝင်တဲ့အဖွဲ့အစည်းအားလုံးပေါ့နော် CRPH လေးပါတယ် NUG လေးပါတယ် NUCC လေးပါတယ်အဓိက NUCC ဦးဆောင်မှုနဲ့ကျွန်တော်တို့လုပ်ပြီးတော့ရည်ရွယ်ပြဋ္ဌာန်းလိုက်တဲ့ Federal Democracy Charter အဲ့ဒီ Federal Democracy Charter မှာပါတဲ့အခြေခံမှုအဲ့ဒီ Federal Democracy မှာပါဝင်တဲ့လမ်းပြမီပုံတိုင်းပဲကျွန်တော်တို့ဆောင်ရွက်ရလိမ့်မယ်ဒေါ်ဆန်းချွတ်ကြီးလေးထွက်လာပါစေသူဒီ Federal Democracy Charter အတိုင်းပဲသူဆောင်ရွက်လိမ့်မယ်လို့ကျွန်တော်တို့အားလုံးကမျှော်လင့်တယ်ဆိုတော့အဲ့ဒီ Federal Democracy Charter အတိုင်းကျွန်တော်တို့ဆောင်ရွက်မယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့2010ဖွဲ့စည်းပုံအခြေခံဥပဒေကတော့ CRPH ကဖျက်သိမ်းပြီးပြီလူထုတရားလုံးကနေပြီးတော့လုံးဝလက်မခံနိုင်တော့ဘူးဆိုတော့မင်းအွန်လိုင်းအတော်စုကိုပဲလွှတ်တည်ဖြစ်စေမလွှတ်တည်ဖြစ်စေ2010ဖွဲ့စည်းပုံအခြေခံဥပဒေတိုင်းသွားမဲ့လမ်းကြောင်းတစ်ခုမှကျွန်တော်တို့လက်ခံလို့မရဘူး Federal Democracy Charter အတိုင်းသွားမယ်ဆိုရင်တော့ကျွန်တော်တို့ကအားလုံးလက်ခံတယ်ဆိုတော့အဲ့ဒီအတိုင်းကျွန်တော်တို့အပြောင်းအလဲဖြစ်သွားတယ်ဆိုရင်လက်နက်ကင်တော်လှန်ရေးမဟုတ်ဘဲနဲ့ဒီအတိုင်းမြန်အောင်ထိုင်ကငါတို့ charter ကို federal charter အတိုင်းငါဆောင်ရွက်ပါမယ်ဆိုတာပြောလိုက်လို့ရှိရင်တော့ဒါအတိုင်းပြည်တွေတော်မှာကိုကောင်းသေးတယ်သွေးထွက်တန်ယူမှုနေပါမယ်ဒါပေမဲ့မြန်အောင်ထိုင်ကကျွန်တော်တို့ federal charter မှာပါတဲ့လမ်းပြမေပုံကူတော်လကောင်း federal ပြည်ထောင်စုတည်ဆောင်ရေးအတွက်ကျွန်တော်တို့သဘောတူထားတဲ့အခြေခံမှုတွေကူတော်လကောင်းလမ်းငွေမှုတွေကူတော်လကောင်းစံတန်ဖူးတွေကိုတော်လကောင်းသူလက်မခံဘူးဆိုတော့ကျွန်တော်တို့အနေနဲ့သူလန်ကြောင်းတော့ကျွန်တော်တို့မသွားနိုင်ဘူးအဲ့ဒါကိုတော့ကျွန်တော်တို့ဆက်ပြီးတော့တိုက်ပွဲဝင်သွားမှာပဲဖြစ်တယ်ဆိုတော့အဲ့ဒီတွေ့ကြောင်းတော့ဆုလွတ်တည်ဖြစ်စေမလွတ်တည်ဖြစ်စေကျွန်တော်တို့ဖက်ကတော်လှန်ရေးຫນွေဦးတော်လှန်ရေးအစုကတော့ Federal Democracy Charter တိုင်းသွားမယ်အဲ့ဒီပုံမှာလေဒေါ်ဆန်းစုကြည်ကအပြည့်အဝကျွန်တော်တို့နဲ့သူရပ်တည်မယ်လက်တွဲမယ်တိုက်ပွဲဝင်မယ်လို့ကျွန်တော်ကတော့ပြောလိုက်ပါတယ်ဟုတ်ကဲ့နောက်တစ်ခုကတော့ဒီ NUG နဲ့တိုင်းသားတွေရဲ့ဆက်ဆံရေးအခြေအနေကိုသိပြရစေခင်ဗျ။အခုဆိုလို့ရှိရင်လည်းဒါဒီတော်လိုင်းမှာတိုင်းသားအဖွဲ့အစည်းတော်တော်များများပူးပေါင်းပါဝင်ကြတာတွေ့ရတယ်။ဒီဗိုလ်ချုပ်ဂွက်မော်တို့ဒါပေါ်ပေါ်တင်တင်ပူးပေါင်းပါဝင်တာကိုလည်းဒါတော်တော်လေးကိုမှဒါဟိုအားရတရားအားရှိတရားဖြစ်တယ်ပေါ့လေ။တချို့အဖွဲ့တွေကတော့ပေါ်ပေါ်တင်တင်မဟုတ်ဘဲနဲ့နောက်ကွယ်ကနေတနည်းတစ်ပုံဟိုပူးပေါင်းတဲ့အဖွဲ့တွေရှိတယ်လို့လည်းသိရတယ်ခင်ဗျ။ဆိုတော့ကျွန်တော်သိချင်တာကဒီ NUG နဲ့တိုင်းသားတွေရဲ့ဆက်ဆံရေးကဒီမျိုးတော်လည်းအတွက်ဘယ်လောက်အထိရေးပါလဲခင်ဗျ။ဟုတ်ကဲ့ဒီຫນွေဥတော်လှန်ရေးဆိုတာကျွန်တော်တို့2020ရွေးကောက်ပွဲရလဒ်ဖြစ်တဲ့ဒီ jury mandate နဲ့ကျွန်တော်တို့တိုင်းရင်းသားတော်လှန်ရေးတွေရဲ့ de facto mandate ကိုပေါင်းစပ်ပြီးတော့ဆင်နွှဲမယ်ဆိုပြီးတော့ကျွန်တော်တို့သဘောတူထားတာဖြစ်တယ်။ဆိုတော့ဒီနေ့ဒီချိန်မှာ2020ရွေးကောက်ပွဲရလဒ်နဲ့ကျွန်တော်တို့တော်လှန်ရေးတွေရဲ့ mandate ပေါ့လေ။ဒီ jury mandate နဲ့ de facto mandate နဲ့ကျွန်တော်တို့ပေါင်းစပ်တယ်ဆိုတာ
အဲ့ဒီပေါင်းဆက်ပေးတဲ့အရာကပါလေအဲ့ဒီဆုံစီမှုကပြပါလေအဲ့ဒါကိုကြည့်ဖို့လိုတယ်အဲ့ဒီပေါင်းဆက်မှုဆုံစီမှုကဖက်ဒရယ်ဒီမိုကရေစီချာတာဖြစ်ပါတယ်ဆိုတော့ဒီချာတာမှာကျွန်တော်တို့2020ရွေးကောက်ပွဲမှာနိုင်ရတဲ့ CRPH နဲ့ NLD တို့ကတကူအပြစ်ဝထောက်ခံတယ်ဆိုတဲ့အတွေ့အကြုံပဲကျွန်တော်တို့တို့ဒီချာတာအတိုင်းကျွန်တော်တို့ပြည်ထောင်စုကြီးကိုပြန်နေထူထောင်မယ်ဆိုရင်ကျွန်တော်တို့တိုင်းရင်းသားတွေနှစ်ပေါင်း90တောင်းဆိုထားတဲ့ Federal Democracy ပြည်ထောင်စုကိုတကယ်ထူထောင်နိုင်မယ်ကျွန်တော်တို့လူလာတဲ့ဟိုပိုင်ပြဋ္ဌာန်းခွင့်ကိုရရှိနိုင်မယ်ကျွန်တော်တို့လူလာတဲ့လွတ်လပ်မှုတန်းတူညီမျှမှုတရားမျှတမှုကိုကျွန်တော်တို့ဖော်ဆောင်နိုင်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့အားလက်တွဲပြီးတော့ဒီမှာ NUG မှာပူပေါင်းပါဝင်လာတာဖြစ်ပါတယ်ဆိုပြီးတော့ကျွန်တော်ပြောချက်ပါတယ်အဲ့ဒီအတွက်ကြောင့်ဒီချာတာအတိုင်းကျွန်တော်တို့သွားမယ်ဆိုရင်တော့ကျွန်တော်တို့လမ်းကြောင်းကမလွှဲတော့ဘူးလို့ကျွန်တော်မြင်တယ်ဆိုတော့ခုလက်ရှိချိန်မှာကျွန်တော်တို့ဒီချာတာကိုလက်ခံလို့တိုက်ရိုက် NUG နဲ့ပူးပေါင်းတဲ့ဖွဲ့တွေရှိတယ်လို့ဒါကိုလက်ခံတဲ့အတွက်ကြောင့်မပူးပေါင်းနိုင်တော့လေနှုတ်ကနေပြီးတော့ပူးပေါင်းတိုက်ပွဲဝင်တဲ့ဖွဲ့တွေအများကြီးရှိတယ်လို့ကျွန်တော်ပြောချင်ပါတယ်ဆိုတော့ကျွန်တော်တို့ခုတည်ဆောက်ထားတဲ့ငွေကြီးကလေပေါ်မှာတည်ဆောက်ထားတဲ့ငွေကြီးမဟုတ်ဘူးပါစတဲ့ပြောတဲ့ငွေကြီးမဟုတ်ဘူးပင်လုံစာချုပ်ပြီးလို့ရှိရင်ဖက်ဒရယ်ဒီမိုကရေစီချာတာဆိုတာပြည်ထောင်စုတည်ဆောက်ရေးအတွက်အပြစ်ဆုံးဆုံးအခြေခံမှုတွေပါတယ်အခိုင်အမာဆုံးယုံကြည်ချက်တွေပါတယ်ထို့အတွက်ကြောင့်ကျွန်တော်ကတော့ဒီတိုင်းကျွန်တော်တို့သွားမယ်ဆိုရင်ဒါကျွန်တော်တို့သွားတဲ့လမ်းကြောင်းကဖန်ကန်မှုရှိတယ်ထို့အတွက်ကြောင့်ဒီပေါ်မှာကျွန်တော်တို့တည်ဆောက်ထားတဲ့စီလုံငင်ငွေကြီးနဲ့ယုံကြည်မှုကလည်းခိုင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်တော်တော်တချို့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေကတော့တချို့တွေကနိုင်ငံရေးအရာလေးလေးနက်နက်ရှိတဲ့အဖွဲ့အစည်းအားလုံးကတော့ကျွန်တော်တို့ချာတာကိုလက်ခံတယ်ချာတာတိုင်းဆောင်ရွက်ဖို့ကိုအားပေးတယ်ဒါပေမဲ့တချို့တွေကတော့ဒါတော်လှန်ရေးဆိုတော့အဖွဲ့အစည်းတွေအမျိုးမျိုးရှိတာပေါ့နော်ကျွန်တော်တို့ပါစပ်ကမဝင်ခံတော့လေလက်တွေ့မှာကူကျူးရှာတဲ့လုပ်ငန်းလမ်းစဉ်ကိုလိုက်သွားပြီးတော့မြောက်လှိုင်းနဲ့သွားစကားပြောတဲ့လူတွေလည်းတပုံရှိပါပဲဒါတော်လှန်ရေးသဘောတဘာဝတော်လှန်ရေးအကန့်အကျမပြောရမလားမသိပါဘူးတိုင်းပြည်အကန့်အကျမပဲပြောရမလားမသိပါဘူးဒါတွေတော့ရှိပါတယ်တော်တော်ကျွန်တော်ကတော့ယုံကြည်တယ်ကျွန်တော်ကခရီးရန်တရုတ်ဖြစ်တယ်ကျွန်တော်တို့ခရီးရန်မှာစံစာမှာရှင်းရှင်းလင်းလင်းပေါ်ပြထားပါတယ်တမာတရားအမှန်တရားဒီသာလေတင်းနှုတ်ကိုလွတ်မြောက်စေလိမ့်မယ်တဲ့ The truth shall make you free ပေါ့ဆိုတော့ကျွန်တော်တို့အမှန်တရားပေါ်မှာခိုင်ခိုင်မာမာယက်တည်တယ်ဆိုရင်ဒီချိန်မှာဘလောက်ပူပေါင်းပါဝင်နေပြီလေဘလောက်ဟိုဟာဆောင်ရွက်နေပြီလေဆိုတာတဲ့ကျွန်တော်တို့အမှန်တရားပေါ်မှာတိဆာစီစီနဲ့ဆက်လုသွားမယ်ဆိုရင်တော့ဒါကျွန်တော်တို့ပဲနိုင်ပါလိမ့်မယ်ဆိုတော့ NUG နဲ့ကျွန်တော်ပြောချင်တာကျွန်တော်တို့ NUG မှာလည်း Alliance Committee ဆိုတာရှိပါတယ်မဟာမိတ်ဆက်ဆံရေး Committee ဆိုတာရှိပါတယ်အဲ့ဒီမဟာမိတ်ဆက်ဆံရေး Committee ကအပတ်တိုင်းအပတ်တိုင်းစီဝေးလုပ်ပြီးတော့ကျွန်တော်တို့ဖော်ပြတာတွေရှိတယ်မဖော်ပြတာတွေရှိတယ်တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေနိုင်ငံရေးပါတီတွေတဦးချင်းနဲ့လည်းကျွန်တော်တို့ရှင်းနေတာတွေရှိပါတယ်ပုံမှန်ကျွန်တော်တို့အစည်းအဝေးလုပ်ပြီးတော့တွေးဆမှုတွေမေးမ်းလုပ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ကတော့ယုံကြည်မှုပြရှိတယ်ခံယူမှုပြရှိတယ်ဟိုဒီနေ့ဒီချိန်မှာနာမည်အပြစ်မဖော်ပြတော့လေဟိုသူတို့လောက်ရကမမြင်ရသေးတော့လေပဲကျွန်တော်တို့အားလုံးပေါင်းပြီးတော့လုပ်တာတဲ့ပူကြီးကြီးတဲ့အလုပ်ကိုလုပ်နေတဲ့ဖွဲ့စည်းတွေလည်းရှိပါအဲ့ဒီအတွက်ကြောင့်ကျွန်တော်အနေနဲ့ကတော့ဒါယုံကြည်မှုခိုင်ပါတယ်အောင်မြင်မယ်ဆိုတာကိုလည်းပြီးွားယုံကြည်တဲ့ကြောင့်ပြောချင်ပါတယ်ဒီဝန်ကြီးပြောသလိုပေါ့လေမင်းအောင်လိုင်းနဲ့သွားပြီးတော့မှစကားပြောတဲ့တိုင်းသားအဖွဲ့တွေလည်းခေါင်းဆောင်တွေလည်းရှိတဲ့အခါကျတော့ဒီလိုမျိုးဒီအာဏာသိမ်းပြီးတဲ့နောက်ပိုင်းပေါ့နော်ဒီဆက်အာဏာသိမ်းမှုလက်အောက်မှာမင်းအောင်လိုင်းကတိုင်းသားအဖွဲ့အစည်းတွေအပေါ်မှာဟိုဟိုတစ်မျိုးဒီဟိုတစ်မျိုးပေါ့နော်စသဖြင့်ဘယ်လိုမျိုးသူခွဲခြားပြီးတော့မှပြုတ်မှုဆက်ဆံနေတယ်လဲခင်ဗျတိုင်းသားတွေအပေါ်မှာလေမင်းအောင်လိုင်းကဟိုပုံစံဟောင်းကြီးနဲ့တွေ့ခွေတက်ဆူတာပါမင်းအွန်လိုင်းမလုတ်ခင်ဘူနေဝင်းကဆလုတ်နေပါပြီဘူနေဝင်းမလုတ်ခင်ကလည်းဟိုးတုန်းကလုတ်ခဲ့တဲ့နိုင်ငံရေးသမားကြီးတွေအများကြီးရှိပါတယ်ကျွန်တော်တို့တိုင်းရင်းသားတွေကိုတွေ့ခွေတက်ဆူတယ်ပြီးတော့ divide and rule ပေးတယ်တချို့ဖွဲ့စည်းတွေကိုစီလုံးပြီးတော့မျက်လုံးပေးတယ်စီးပွားရေးမျက်လုံးပေးတယ်ဒါပေမဲ့ကျွန်တော်အလုံးထောင်ခွအချုပ်စီနှစ်ကနေယနေ့ထိကြီးစစ်တပ်ကကျွန်တော်တို့တိုင်းရင်းသားကိုချဉ်ကပ်တိုင်းချဉ်ကပ်တိုင်းနိုင်ငံရေးအရာငိမ့်ချင်းကိုဘာအမှခင်ချေပေးဘူးလေ
ကျွန်တော်တို့ရဲ့လွတ်လပ်မှုတွေပါအမခန့်ချက်ပေးဘူးလေအဖွဲ့အစည်းတချို့တွေကောင်းစားရေးတွေစီးပွားရေးမဲ့လုံပေးတယ်အာဏာမဲ့လုံပေးတယ်ဇာထူးတွေပေးတယ်လူပုဂ္ဂိုလ်ပေါ်ကိုချီခံပြီးတော့ဘယ်သူလိုချင်းကတ်တာပဲအဖွဲ့အစည်းတွေကိုချီခံပြီးတော့ချင်းကတ်တာပဲတနိုင်ငံလုံးပြည်ထောင်စုတစ်ခုလုံးရဲ့ပြဿနာကိုဘယ်လိုဂရင်တွေပြီးတော့ဘယ်လိုဖြေဆဲမယ်ဆိုတဲ့ချင်းကတ်မှုတခါမှမရှိ
တဖွဲ့ကိုတမျိုးပြောတယ်ကျွန်တော်တို့ပြည်ထောင်စုတစ်ခုလုံးရဲ့ပြဿနာပြည်ထောင်စုတစ်တိုင်းတိုင်းနဲ့ပြင်ဆင်ဖို့လိုတယ်အစုဖွဲ့တစ်ခုတိုင်းရင်းသားလူမျိုးတစ်မျိုးလူပုဂ္ဂိုလ်တဦးတယောက်ပေါ်မှာခြေခံပြီးတော့ပြင်ဆင်လို့မရဘူးအဲ့ဒီအတွက်ကြောင့်မင်းအွန်လိုင်းလုပ်နေတာဟာမူနေဝင်းစားလုပ်ခဲ့တယ်လုံနည်းလုံးဟန်တိုင်းပဲနေတိကျွန်တော်တို့တိုင်းရင်းသားကိုဘေတော့ခါမှနိုင်ငံကြီးရခွင့်ကြီးမပေးဘူးမေတော့ခါမနိုင်ငံကြီးရလွတ်လပ်ခွင့်မပေးဘူးကိုပိုင်ပြတ်ထန်းခွင့်မပေးဘူးကျွန်တော်တို့ခွင့်ကြီးအားလုံးကိုလူမျိုးအလိုက်ခံစားသင့်ခံစားထိုက်သောအခွင့်အရေးတွေကိုပိတ်ပင်ပြီးတော့ကျွန်တော်တို့ရဲ့ကိုပိုင်ပြတ်ထန်းခွင့်တွေကိုဖျက်ဆီးပြီးတော့အဲ့ဒါတွေကိုဟိုဘခုံးမလဲဟိုထိပ်ပိုင်းကခေါင်းဆောင်တချို့ကိုညာထူပေးလိုက်အာစီပွားရေးလောက်ကပိုင်ခွင့်ပေးလိုက်ပြီးတော့အခွင့်အရေးပေးလိုက်တယ်ကျွန်တော်တို့ကနှစ်ပေါင်း90ဖြုတ်ခွေးနေတာပဲအဲ့ဒီလမ်းစဉ်ကြီးကိုပဲတို့ကဆက်ပြီးတော့ကျင့်သုံးနေတယ်အဲ့ဒီလမ်းစဉ်ကြီးကိုပဲတချို့သောတိုင်းရင်းသားခေါင်းဆောင်တွေဆက်ပြီးတော့လိုက်နေတယ်ဒါသိဝတ်နေဖို့ကောင်းတယ်ဒါမဲ့ຫນွေဦးတော်လှန်ရေးမှာကျွန်တော်တို့အားလုံးကတငီတငွင့်ခတီးနဲ့ဒီစစ်အာဏာရှင်ရှိနေတဲ့၍ကျွန်တော်တို့တိုင်းရင်းသားတွေမကဘူးဗမာအပါဝင်ပြည်ထောင်စုထဲမှာရှိတဲ့လူမျိုးပေါင်းစုံတိုင်းရင်းသားလူမျိုးအားလုံးအခွင့်အရေးပြည့်ဝပေတော့မှမရနိုင်ဘူးနိုင်ငံကြီးအရာကျွန်တော်တို့ဘဝအမခန့်ချက်မရှိဘူးကိုပိုင်ပြတ်ထန့်ခွင့်မရှိဘူးအဲ့ဒီတွေ့ကြုံဒီတချီမှာတော့ဒီစစ်အာဏာရှင်စနစ်ကိုအပြီးသတ်ချီမှုန်းတိုက်ခိုက်မယ်ဆိုတဲ့စိတ်ဓာတ်နဲ့ကျွန်တော်တို့ဒီတော်လိုင်းကြီးကိုဆင်တွေ့တာဖြစ်တယ်ဆိုပြီးတော့ကျွန်တော်ပြောချင်ပါတယ်နောက်တစ်ခုကတော့ဒီအဲမင်းအောင်လှိုင်စစ်တပ်ရဲ့အာဏာသိမ်းမှုနဲ့အတူပေါ့လေဒီအပြစ်ခတ်ရက်စဲစာချုပ် NCA ကပြက်ပြဲသွားပြီးမရှိတော့ဘူးလို့အသီးသီးထုတ်ပြန်ပြောဆိုထားကြတယ်ပေါ့ဒါမဲ့တချို့အဖွဲ့အစည်းတွေကကြတော့အခုထိပဲ NCA ကိုဖတ်တွေ့ထားတာတွေ့ရတယ်ခင်ဗျဆိုတော့ဟိုဒီ NCA လမ်းကြောင်းပေါ်မှာဒီငင်းငင်းဆွေးနွေးပွဲတွေမှာတောက်လျှောက်ဟိုပါဝင်ခဲ့တဲ့ထဲထဲဝင်ပါခဲ့တဲ့ခေါင်းဆောင်တယောက်အနေနဲ့ဒီပေါ်မှာဘာများပြောလို့လဲခင်ဗျဆိုတော့ကျွန်တော်တို့အနေနဲ့ NCA ကိစ္စပေါ့လေ NCA ကိစ္စအခုထိလူတွေဇဝေဇွာဖြစ်နေသေးတယ်ကျွန်တော်တို့ကချိန်ချိန်ခါခါပြောပြီး NCA နဲ့ပတ်သက်ပြီးတော့ဘာလို့ဆိုတော့ NCA စာချုပ်ချုပ်စုဖို့အတွက်ကျွန်တော်တို့အစအဆုံးပါဝင်ခဲ့တဲ့ခေါင်းဆောင်တူအနေနဲ့ကျွန်တော်ကောင်းကောင်းသိတယ်။တို့ NCA စာချုပ်ဘာလို့ချုပ်ဆိုလဲ။ NCA စာချုပ်ဆိုတာပိကတ်တိုက်ခိုက်မှုရစေရေလုံးမယ်။တနိုင်ငံလုံးတိုက်တာနဲ့ဒီလိုပိကတ်တိုက်ခိုက်မှုရစေရေလုံးနေတဲ့အချိန်မှာနိုင်ငံရေးဆွေးနွေးပွဲလုပ်မယ်။ဆိုတော့ NCA စာချုပ်ချုပ်ဆိုတဲ့ကြီးရွေးချက်ကနိုင်ငံရေးဆွေးနွေးပွဲကျင်းပဖို့။နိုင်ငံရေးဆွေးနွေးပွဲကျင်းပတဲ့ကြီးရွေးချက်ကပြည်ထောင်စုငင်းချင်းရင်လာခံကျင်းပပြီးတော့အဲ့ဒီကနေပြီးတော့ပီထောင်စုသဘောတူစာချုပ်ချုပ်စုဖို့ဖြစ်တယ်။ဆိုတော့နိုင်ငံရေးဆွေးနွေးပွဲကျင်းပတဲ့ရည်ရွယ်ချက်ကပီထောင်စုသဘောတူစာချုပ်ချုပ်စုဖို့။ပီထောင်စုသဘောတူစာချုပ်ချုပ်စုဖို့ရည်ရွယ်ချက်က2010ပြည်ရှိပုံချီခံဥပဒေကိုလိုအပ်ရင်လိုအပ်သလိုပြင်ဆင်ခြင်း၊ဖိဆွတ်ခြင်း၊ပေပြစ်ခြင်းပြုလုပ်ဖို့။စုလူရ2010ပြည်ရှိပုံကိုပြင်ဆင်ဖို့ပဲဖြစ်တယ်။ဆိုတော့ NCA ရည်ရွယ်ချက်က2010ကိုပြင်ဆင်ဖို့အဲ့မှာဆုံးသတ်တယ်။ဒါပေမဲ့ဆိုးဆိုးကကျွန်တော်ပြောတော့လို့2023မတ်လ30ရက်နေ့မှာပြည်သူလူထုတရလုံကူစာ CRPH 2000ကိုဖျက်သိမ်းလိုက်ပြီ။ဆိုတော့ NCA ကနေကြီးရွေထားတဲ့ပင်စင်ဖို့ကြီးရွေထားတဲ့2000ကမရှိတော့ဘူး။ဒါဆို NCA ဘာတော့လုပ်တော့မလဲ။မရှိတော့ဘူး။ဆိုတော့အဲ့ဒါအဲ့ဒီတွေ့ကြောင် NCA လမ်းကြောင်းကိုဖက်တွေ့ပြီးတော့ဒါနိုင်ငံကြီးဆက်လုပ်မယ်ဆွေးနွေးပွဲတွေဆက်လုပ်မယ်ဆိုတဲ့ဟာနထောင်စီပွဲရှိပုံချီခံဥပဒေကိုပြန်လည်အသက်သွင်းဖို့ကြိုးစားခြင်းပဲဖြစ်တယ်။နထောင်စီပွဲရှိပုံချီခံဥပဒေကိုပြန်လည်အသက်သွင်းဖို့ကြိုးစားတယ်ဆိုတာစစ်အာဏာရှင်စနစ်ကိုပြန်လည်ရှင်သန်ဖို့ဒီတိုင်းပြည်ကြီးကိုအရှင်သဖြင့်အမေတန်းစစ်အာဏာရှင်စနစ်အုပ်မှာရှိပါစေဆိုတဲ့လောက်ရနဲ့အတူတူပဲဖြစ်ပါတယ်။အဲ့ဒီတွေ့ဆုံး NCA စာချုပ်ကိုချီခံတဲ့နိုင်ငံရေးရွှေနှွေးပွဲကျင်းပမယ်။မြန်မာနိုင်ငံတွားဆွေးနွေးရတဲ့မေဆူတဲ့တိုင်းရင်းသားခေါင်းဆောင်တွေဘယ်သူမဆူပေါ့ဗျာ
သူတို့ရဲ့လောက်ရကဘာနဲ့တူတယ်လဲဆိုတော့2000စီဖွဲ့စည်းပုံအခြေခံဥပဒေပြန်လည်ရှင်းတန်းရင်စီအာဏာစင်စနစ်အမေတမ်းရှင်းတန်းရင်ကျွန်တော်တို့တိုင်းပြည်ကိုစီအာဏာစင်စနစ်အောက်မှာစီအာဏာစင်တွေရဲ့ဖိနှိပ်မှုအောက်မှာအမေတမ်းထားပြီးတော့တိုင်းသူပြည်သားအလုံးရဲ့လွတ်လပ်မှုကိုဆုံဆုံရင်ကျွန်တော်တို့တိုင်းရင်းသားတွေကိုပိုင်ပြဿနာခွင့်ကိုဖျက်ဆီးရေးပဲဖြစ်တယ်ဆိုတော့ကိုဘာလောက်တယ်လဲဆိုတော့ကိုကသိဖို့ဆိုတော့ကိုဘာလောက်တယ်လဲဆိုတော့ကိုမသိဘဲနဲ့ဒါမှမဟုတ်အသိရသားနဲ့ကိုကျူးအတွက်သွားလောက်တဲ့လူတွေရှိတယ်ဆိုရင်နိုင်ငံရေးမှာကိုယ်တိုင်ကိုယ်စီကြရပါမယ်ဒီအချိန်မှာဘလို့ပဲဖုံးကွယ်ဖုံးကွယ်အမှန်တရားအမေရန်ဖုံးကွယ်လုပ်မရဘူးမေအမှန်တရားဆိုတာအမေရန်ပေါ်လာလိမ့်မယ်ဆိုတော့အမှန်တရားပုံမှန်ငါတို့ရက်တည်တယ်ဆိုရင်တော့အမှန်တရားကပဲကျွန်တော်တို့ကိုလွတ်လပ်လွတ်မြောက်ခွင့်ပေးလိမ့်မယ်အမှန်တရားပုံမှန်မရက်တည်ဘူးဆိုရင်ကျွန်တော်တို့လည်းမလွတ်လပ်ဘူးအဲ့ဒီအတွက်ကြောင့်ဒီအချိန်မှာကျွန်တော်တို့ပြက်ပြက်သားသားနဲ့တက်တည်စီစီနဲ့သစ္စာစီစီနဲ့အမှန်တရားပုံမှာယက်တည်ရေးသလားဓမ္မနဲ့အာဓမ္မခွေးချရမယ်ဓမ္မပုံမှာယက်တည်ရေးသလားအဲ့ဒါပဲလိုအပ်တယ်လို့ကျွန်တော်ပြောချင်ပါတယ်